လာပါရှင်ဒီနေ့မှာတော့ Samsung ကနောက်ဆုံးထွက်ရှိလာတဲ့ Note 10 Plus လေးကို first impression လေးလုပ်ပေးမှာဖြစ်ပါတယ်ဒီ Note 10 Plus လေးညီမလက်ထဲကိုစရောက်တဲ့အချိန်မှာအရန်ကိုသဘောကျသွားတာကာလာပေါ့သူ့ရဲ့ကာလာဘယ်ဖုန်းနဲ့မှမတူပါဘူးအရန်မိုက်ပါလုံးဝ glow ပေါ့နော်တစ်ဖြက်ဖြက်နဲ့လက်နေပါမျက်စိအောင်ကျိန်းနေပေါ့နော်တော်တော်လှပါတယ် display ဘိုင်းမှာဆိုလို့ရှိရင်လည်းလုံးဝ full view မျက်နှာပြိုလုံးဝအပြည့်ပြီးတော့ selfie camera ကိုလည်းသူကလုံးဝစန်တာကြကြလေးမှာထည့်ထားပေးတဲ့အတွက် selfie ဓာတ်ပုံရလို့ရှိရင်ဘေးတွေပါမဆောင်းသွားဘူးလို့ညီမခန်းစားမိရပေါ့နော်အဲ့တော့ selfie ဘိုင်းမှာလည်းညီမအရန်ကိုကြိုက်တယ် body design ဘိုင်းမှာလည်းညီမတို့4000ဆန်ဆန်လေးတွေကြိုက်ရတဲ့လူတွေတော်တော်အရန်သဘောကျမဲ့ဖုန်းလေးတို့ထင်တယ်ပေါ့နော်ညီမ4000ဆန်တာအရန်ကြိုက်တဲ့အတွက်4000ဆန်ဆန်လေးဆိုတော့ body ဘိုင်းကလည်းလုံးဝညီမအတွက်သဘောကျစေတဲ့ဖုန်းလေးပေါ့နော်ပြီးတော့Note CD ဆိုတဲ့အတိုင်းသူ့ရဲ့ Note ပန်လေးပေါ့သူ့ရဲ့ Note ပန်လေးကလည်းလုံးဝ blue color လေးပေါ့နော် Note ပန်လေးကလည်းအရန်လာတယ် body color လေးကလည်းအရန်မိုက်တယ်ပေါ့နော်ဒီ Note 10 Plus လေးရဲ့ unboxing detail video လေးကိုကြည့်ချင်တယ်ဆိုလို့ရှိရင်ညီမတို့ LuGyiMin page ကို like and follow လေးလုပ်ထားပေးအောင်နော်unboxing video လေးလာတော့မှဆက်လက်ပြီးတော့ကြည့်ရှုကြပါရှင်